ယူကရိန်းနိုင်ငံအရှေ့ခြမ်းခရမတော့စ်မြို့မှာနိုင်ငံသားသတင်းတောက်တွေတဲနေတဲ့ဟိုတယ်ကိုဩဂုတ်လ24ရက်နေ့ကဒုံးကျင်နဲ့တိုက်ခိုက်ခဲ့တာကိုရုရှားကဝင်လဲမခံညင်လဲမညင်ပါဘူးတိုက်ခိုက်မှုကြောင့် Writers သတင်းတောက်ဖွဲ့အတွက်ဘေးကင်းရှင်ရဲ့အကြံပေး Ryan Evans သေဆုံးပြီးတော့နောက်ထပ် Writer သတင်းတောက်2ဦးနဲ့တခြားသတင်းတောက်တွေတန်ရာရသွားခဲ့ပါတယ်။ Russia ဆိုရပြောခွင့်ရ Dmitry Peskov ကဒီတိုက်ခိုက်မှုရဲ့အရေးပေါ်မှုကိုဖော်ပြသွားပြီးတော့ Russia ဟာရဲသားတွေကိုပြစ်မှတ်မထားပါဘူး။ Evans ကသတင်းတောက်မဟုတ်ပါဘူးလို့ပြောသွားပါတယ်။သတင်းဌာနကအချက်အလက်ကိုဖတ်ကြည့်တော့သူကသတင်းတောက်မှမဟုတ်တာ။လုံခြုံရေးအကြံပေးမျိုးပါပဲ။ကျွန်တော်ထပ်ပြောပါမယ်။စစ်ဖက်ဆိုင်ရာအဆောက်အုံတွေစစ်တပ်နဲ့တနည်းမဟုတ်တနည်းပတ်သက်နေတဲ့နေရာတွေကိုပဲတိုက်ခိုက်မှုတွေလှုပ်ဆောင်တာပါလို့ပြောသွားပါတယ်။ဒါမှားပါတယ်။ Events ကရိုက်တာသတင်းဌာနအဖွဲ့တွေကဖြစ်ပြီးတော့2022ခုနှစ်ကစပြီးတော့သူတို့နဲ့အလုပ်လုပ်နေတာပါ။အရက်သားတွေကိုဓာတ်ရိုက်ပြစ်မှတ်မထားဘူးတားမြစ်ထားတဲ့နိုင်ငံတကာဥပဒေအရလဲသူလဲသတင်းတောက်တွေနဲ့အတူအကာအကွယ်ရရမှာဖြစ်ပါတယ်။ယူကရိန်းမှာနိုင်ငံသားသတင်းတောက်တွေတဲခိုတဲ့အရက်ဖက်အဆောက်အုံတွေကိုရုရှားကစနစ်တကျတိုက်ခိုက်တာတွေကတေချာမှတ်တမ်းနဲ့ရှိကြောင်းသတင်းတောက်အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ကပြောပါတယ်။ယူကရိန်းနိုင်ငံထဲမှာရုရှားတို့ဝင်ရောက်နေရယူထားတဲ့ဒေသတွေအတွင်းသတင်းတောက်တွေကိုရုရှားစစ်တပ်ကလိုက်ရှာပြီးတော့သူတို့နဲ့ပူးပေါင်းမလား။ဒါမှမဟုတ်ရင်ထောင်ကျခံအသေးခံမလားရွေးခိုင်းတယ်လို့ RSF နယ်စည်းမထသတင်းတောက်များအဖွဲ့ကပြောပါတယ်။RSF ကဖြစ်ရ53ကိုမှတ်တမ်းတင်ထားပြီးတော့စစ်ရာဇဝင်မှုလို့နာမည်တက်နိုင်တဲ့တိုက်ခိုက်မှုမျိုးကိုသတင်းတောက်122ဦးကြုံခဲ့ရတာပါ Events ဖြစ်ရမပါသေးတာတော့မှ Ukraine စစ်ပွဲကိုသတင်းယူတဲ့သတင်းတောက်နဲ့သတင်းအဖွဲ့ကနေအနည်းဆုံး15ဦးသေဆုံးသွားရတာကို CPJ သတင်းတောက်အကောက်အွယ်ပေးရေးကော်မတီကမှတ်တမ်းတင်ထားပါတယ်ရုရှားနိုင်ငံ Kars ဒေသကို Ukraine ကိုဩဂုတ်လ6ရက်နေ့ကဝင်သိမ်းခဲ့တာနဲ့ပတ်သက်တဲ့သတင်းတွေကိုလည်းရုရှားအစိုးရကထိန်းချုပ်ဖို့ကြိုးစားပါတယ်ကတ်စတီတာကနေသတင်းပို့နေတဲ့သတင်းတောက်အ ਨੇ စုံ9ဦးမကကိုရုရှားကရာဇဝတ်မှုနဲ့တရားဆွဲထားပြီးတော့သူတို့ဟာရုရှားနိုင်ငံကိုတရားမဝင်ဝင်ရောက်ခဲ့ကြတယ်လို့မဟုတ်ဖဲနဲ့ပြောထားပါတယ်။သတင်းတောက်တွေအသွားများတဲ့ Kharkiv နဲ့တခြား Ukraine မြို့တွေကဟိုတယ်တွေကိုရုရှားကဒုံးကျည်နဲ့တိုက်ခိုက်ပြီးတော့နိုင်ငံတကာသတင်းတွေမှာဒီစစ်ပွဲကြီးနဲ့ပတ်သက်တဲ့သတင်းတွေများများဆဆဖော်ပြလို့မရအောင်ဗျူဟာကြတမင်ကလှုပ်ဆောင်နေတယ်လို့ Ukraine ကအမျိုးသားသတင်းတောက်တမက်ကပြောပါတယ်ရှင်။